ြောတာနားစင်ကြည့်ရဟုတ်ကဲ့ကိုကြီးအဲ့တော့နောက်ဝတ်သားရဲ့မိုင်းမိုင်းဒီနေ့တော့ဆက်ပြီးပါနော်ဟုတ်ကဲ့ကိုကြီးခင်ဗျာမင်းငယ်ပုံရံဆိုတဲ့ဒီရွှေမင်းငယ်တချင်ကိုဟိုတုန်းကဖိုးဖိုးကြီးတီးတီးခဲ့တာကတမျိုးပါဟိုတုန်းကဖိုးဖိုးကြီးတီးဆိုခဲ့တာတမျိုးပါနော်တတို့ပိုင်ကြီးတို့လက်ထက်မှာကြတော့ပြန်ပြီးတော့တီးရင်ဆက်သက်တာပဲလေတမျိုးဟုတ်ကဲ့ဒါပေမဲ့ကိုတုန်းကမူလတမပင်ဖြတ်ပါဘူးကြာနော်နှစ်ခုပေါင်းတီးမှာပါအဲ့တော့ဟိုတုန်းကတီးခဲ့တဲ့မူလေးတမူလောက်တီးပြမယ်တပိုက်တည်းဟိုတုန်းကဟိုတုန်းကပေါ့နော်ဒီဆက်ထွက်လာပြီးတချင်ရဲ့အင်ထရိုကဆိုဒီလိုလေးဘယ်လိုမျိုးလေးဘဒယံကေတံဖြန့်လေတကူလုံးဝေဝေစားစားလွေလွေမေကဘုရသူညာအတာတော်ဝေဝေလုံးဝါဝါယေရှုကြည်ကြည်လေးလေးသာဟိုတုန်းကတီးခဲ့တဲ့မူလေးပါအေးဟိုတုန်းကတီးတဲ့မူတိုင်းရန်ကုန်မှာမင်းတီးရင်ဘယ်လိုဖြစ်မှာမလဲဘယ်လိုဖြစ်မင်းပဒုံးအောင်ရောင်လိုက်ရမှာမဟုတ်ဘူးတော်ပါတော့ဗျာတော်ပါတော့ဘာတီးမလဲဒီတော်ပါတော့ဗျာအဲ့ဒီတော့အဲ့လိုအပြောခံမဲ့အစအဲ့ဒီဟာကိုတက်ခက်စမ်းပြီးဆရာသမားတွေကြီးကဘယ်လိုလေ့လာထားလဲဆိုတော့ကြားပါရစေဟိုက
Tammy.